မင်္ဂလာပါရှင်ကလေးရောလူကြီးပါကြိုက်ကြတယ်ကျဲဥလေးလေးကိုအိမ်မှာအလွယ်တကူလှုပ်ရှားနိုင်မယ့်နေလန်းလေးမျှဝေပေးခြင်းပါတယ်ရှင်ကျုပ်လိတ်တဲ့ဟူထဲမဲ့အစာပလာတွေကတော့ကျက်သွန်မိတ်အနေငယ်ကျက်သွန်နီအသေးတစ်လုံးမုံလာဥနီဥအသေးလေးတစ်ဦးကျက်ဥချောင်းတစ်ချောင်းလိုအပ်ပါမယ်ရှင်ကျက်ဥကိုတော့အလုံးကြီးကြီးလေးလုံးသုံးတာပါတယ်နွားနို့အနေငယ်လည်းလိုပါမယ်နွားနို့ကတော့မကြိုက်ဘူးဆိုရင်မထည့်လို့လည်းရပါတယ်ရှင်မုံလာဥနီကိုအခွန်ခွာပြီးတော့ပပနှုတ်နှုတ်လေးတွေဖြည့်အောင်လို့လှိထားလိုက်ပါမယ်ကျဲဥလိတ်ထဲထည့်မဲ့အစာပလာတွေကိုတော့တတ်နိုင်သမျှတေးသေးနှုတ်နှုတ်လေးတွေဖြည့်အောင်လို့လှီးပေးရပါမယ်ရှင်။ဘာလို့လဲဆိုတော့ကျဲဥလိတ်လိုက်တဲ့အခါမှာကျဲဥကိုခောက်ပြီးတော့မှလိတ်လိုက်တာဖြစ်လို့ကျဲဥကပျော့တဲ့အတွက်အလွယ်တကူခောက်လို့ရပါတယ်။ဒါပေမဲ့ကိုခောက်လိုက်တဲ့နေရာတက်တဲ့မှာမုံလာဥနီလိုမျိုးမာတဲ့အရာတစ်ခုခုခံနေမယ်ဆိုရင်အဲ့နေရာကအလိမ့်လိုက်လည်းမဖြစ်တော့ဘဲနဲ့ဟပြီးတော့ကွဲထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်။အဲအကြောင်းမလို့ကြက်ဥလိတ်ကိုကြစ်ကြစ်လေးနဲ့ခောက်သားလှလှလေးလိုချင်နေဆိုရင်တော့ထဲမဲ့အစာပလာမှန်သမျှကိုတဲတဲနှုတ်နှုတ်လေးတွေဖြစ်အောင်လို့လှိပေးရတာကအကောင်းဆုံးပါပဲရှင်ကြက်ဥလေးလုံးသုံးပါမယ်ရှင်ကြက်ဥလေးလုံးကိုပကံထဲဖောက်ထည့်လိုက်ပါမယ်အရသာအတွက်စားနေငယ်ထည့်ပါမယ်ရှင်ကြက်သားမုတ်အနေငယ်ထည့်ပါမယ်ကြက်သားမုတ်ကမကြရင်မထည့်လို့လည်းရပါတယ်ရှင်ကျဲဥရဲ့ညှိနှံ့တတ်တအောင်လို့ငရုတ်ကောင်းမှုတ်ထည့်ပါမယ်ရှင်။အရသာနှမ်းဆက်သွားအောင်လို့မှွေပေးပါမယ်။ကျဲဥတွေအလုံးကြည်သွားပြီးတော့အရသာနှမ်းဆက်သွားပြီဆိုရင်တော့ကြိုထားပြီးသားနွားနို့ထည့်ပါမယ်ရှင်။နွားနို့ကတော့150 ml လောက်ရှိပါတယ်။နွားနို့လေးထည့်မယ်ဆိုရင်တော့အရသာလေးကပိုပြီးတော့စိတ်ပါတယ်။နွားနို့နဲ့ကြက်ဥတွေအလုံးနှံ့အောင်ခောက်ပြီးပြီဆိုရင်တော့လှီးထားတဲ့အစာပလာတွေအကုန်လုံးကိုထည့်လိုက်လို့ရပါပြီရှင်ပြီးရင်တော့အလုံးကိုသမသွားအောင်လို့မှွေပေးလိုက်ပါမယ်ဒါဆိုရင်တော့ကြက်ဥလိတ်လေးကြော်ဖို့အတွက်အဆင်သင့်ဖြစ်သွားပါပြီကြက်ဥလိတ်ကြော်မဲ့အိုးတွေကိုထောပတ်လေးအနည်းငယ်တုပ်ပေးပါမယ်ရှင်ထောပတ်မရှိရင်ဟင်းချက်တဲ့စီကိုတုပ်ပေးလို့ရပါတယ်ရှင်စီကိုအများကြီးတုပ်เสียမလို့ပါဘူးနည်းနည်းလေးအောက်ဖက်မကတ်အောင်လို့စီတုပ်ပေးတဲ့သဘောနဲ့နည်းနည်းလေးတုပ်ပေးရပါမယ်စီများတယ်ဆိုရင်ကြက်ဦးလေးကဣပြီးတော့စားမကောင်းမနဲ့ဖြစ်တတ်ပါတယ်မီးအားကိုတော့အလေအလက်ထက်နည်းနည်းလေးလျှော့ပြီးတော့ထားပေးပါတယ်ကျမတို့ဒီမှာမီးအား800နဲ့ထားပါတယ်ရှင်အိုးလေးပူလာပြီဆိုတာနဲ့ကြက်ဥလေးကိုအရင်ဆုံးဇွန်းလေးနဲ့ခတ်ပြီးတော့ထည့်လိုက်ပါမယ်။ပြီးရင်ကြက်ဥလေးအလုံးပြန့်သွားအောင်လို့အိုးလေးကိုနည်းနည်းလေးဖြန့်ပေးလိုက်ပါမယ်ရှင်။ကြက်ဥလေးကြော်မဲ့အိုးက4000ပုံစံလေးဆိုရင်ပို့ပြီးတော့ကောင်းပါတယ်။4000အိုးမရှိဘူးဆိုရင်လည်းအခုလိုမျိုးအိမ်မှာရှိတဲ့ဝိုင်းနဲ့အိုးနဲ့ပဲကြော်လို့ရပါတယ်။တခုရှိတာကတော့ကြော်မဲ့အိုးရဲ့အောက်ခြေကတညီတညာနဲ့ပြန့်နေဖို့လိုပါတယ်ရှင်။အောက်ဖက်ကနည်းနည်းလေးကြက်သွားပြီဆိုတာနဲ့ဖြည်းဖြည်းချင်းစီတစ်ဖက်ကနေစပြီးတော့ခောက်ပေးပါမယ်ရှင်ကြက်ဥကအခုလိုမျိုးအရင်ကြက်မသွားသေးတဲ့အနေထားလေးမှာတဖြည်းဖြည်းချင်းခောက်ပေးဖို့လိုအပ်ပါတယ်ကြက်ဥကအရင်ကြက်သွားပြီဆိုရင်မာသွားတဲ့အတွက်လေးရတာအဆင်မပြေပါဘူးအဲဒါကြောင့်မလို့အခုလိုမျိုးအရင်မကြက်သေးခင်နွနွပျပျလေးဖြစ်နေတဲ့အနေထားမျိုးမှာလိတ်ပေးဖို့အရေးကြီးပါတယ်တဖြည်းဖြည်းချင်းလိမ့်လာရင်လိမ့်လာရင်နဲ့တစ်လိမ့်လုံးပြည့်သွားပြီးဟိုဘက်အစွန်ဘက်ကိုရောက်သွားပြီဆိုရင်တော့ဒီအလေကလေးကိုအိုးရဲ့အလေတဲ့တဲ့ကိုရအောင်လို့ဖြည်းဖြည်းချင်းပြန်ပြီးတော့ဆွဲသွားပေးရပါမယ်။ဒီလိုမျိုးတလှပြီးတလှထည့်ပြီးတော့လိမ့်နေတဲ့အခါမှာကွဲထွက်သွားတာမျိုးတွေအဲကြက်ဥကပဲ့ထွက်သွားတာမျိုးတွေရှိတတ်ပါတယ်။အဲ့လိုဖြစ်ရင်လည်းမစိုးရိမ်ပါနဲ့။အဲ့လိုကွဲထွက်သွားတဲ့နေရာပဲ့ထွက်သွားတဲ့နေရာတွေကိုကြက်ဥအရေလေးတွေဖြည်းဖြည်းပြီးတော့ပြန်ပြီးတော့လိမ့်လိုက်လို့ရပါတယ်။အပေါ်ပိုင်းကကြက်ဖို့နည်းနည်းလေးလိုနေတဲ့ဟာတွေကဒီဘက်ကထက်လိုက်တဲ့အလေးရဲ့အပူချိန်ကြောင့်သူ့ဟာလေးနဲ့သူကြက်သွားပါလိမ့်မယ်ရှင်
အခုလိုမျိုးအပေါ်ပိုင်းမျက်နှာပြင်မကြက်တကြက်အနေထားလေးမှလိမ့်မယ်ဆိုရင်အဲ့မျက်နှာပြင်လေးကတိတ်မကြက်သေးပဲနဲ့အဆိုးဓာတ်လေးရှိနေသေးတဲ့အတွက်တစ်ဖက်ကအလေးလေးနဲ့ဖိလိုက်တဲ့အခါမှာကပ်အားပူကောင်းသွားပြီးတော့ကြက်ဥအလွှာလေးတွေတလွန်နဲ့တလွာပူပူကက်ကက်လေးနဲ့ကြစ်ကြစ်လစ်လစ်လေးရမှာဖြစ်ပါတယ်ကျက်ဥလိမ့်နဲ့အခုအစ်စ်ထဲတဲ့ကျက်ဥရေတွေကတ်သွားအောင်လို့အိုးလေးကိုဘေးဘက်လေးကိုနည်းနည်းလေးဆောင်းပေးပါမယ်ကျက်ဥလိမ့်ဆိုတာကတော့ကျက်ဥရဲ့အယောင်လေးကလည်းအရင်ကျက်သွားတဲ့အယောင်မဟုတ်ဘဲနဲ့အဝါဖြော့ဖြော့အယောင်လေးဖြစ်ရပါမယ်ပြီးတော့သူ့ရဲ့အသားကလည်းဆောင်းလိုက်ပြီဆိုရင်နွန်းနွန်းညံ့ညံ့လေးနဲ့အသားနွန်းနွန်းလေးဖြစ်နေဖို့လိုပါတယ်နောက်ထပ်တက်လွန်အတွက်ကျက်ဥထပ်ထည့်ပြီးတော့ဒီလိုပဲဆက်ဆက်ဆက်ပြီးတော့လိမ့်သွားပေးလိုက်ပါမယ်ရှင်။အောက်ဖက်ကနည်းနည်းလေးကျက်သွားပြီဆိုတာနဲ့တလိပ်ပြန်ပြီးတော့လိမ့်ပါမယ်။ဒါမှပဲကျက်ဥလိမ့်လေးကအလိပ်ကြားမှာလေခိုနေတာမျိုးမရှိဘဲနဲ့ပုံစံလေးလည်းလှမယ်။စားဖို့တူရေပါနေနဲ့ယူတဲ့အခါမှာလည်းအလိပ်ကြီးကပြေကျတာမျိုးမရှိဘဲနဲ့သူ့ဟာသူကြစ်ကြစ်လစ်လစ်အလိပ်လိုက်လေးပါလာမှာဖြစ်ပါတယ်။ကျက်ဥလိမ့်လေးကို၄-၅လွှာလောက်ထပ်ပြီးပြီဆိုရင်တော့ကျမတို့ရက်လိုက်ပါမယ်။ဘာလို့ဆိုတော့အလွှာတွေအရင်များရင်လည်းကွဲထွက်ပြီးတော့မလှမပဖြစ်သွားမှာဆိုလိုပါ။ကျက်ဥလေးလုံးကိုလောက်တာကျက်ဥလိမ့်နှစ်လိမ့်ရပါတယ်။တစ်လိမ့်ကတော့ထူထူလေးရတာပေါ့နော်။တစ်လိမ့်ကတော့နည်းနည်းလေးပါပါတယ်။အခုကျက်ဥလိမ့်လေးကိုလှီးပါမယ်ရှင်။တိတ်မလာတဲ့ထိပ်ပိုင်းကိုအရင်ဆုံးဖြတ်ထုတ်လိုက်ပါမယ်။ပြီးပြီဆိုတာနဲ့တလက်မအရွယ်လောက်အတုံးလေးတွေလှီးလိုက်ပါမယ်ရှင်။ကျက်ဥလိမ့်လေးကအတွင်းသားရောအပြင်ဘက်မှာပါနွနွထွေထွေလေးရပါတယ်။အယောင်လေးကလည်းအရင်ကြက်သွားတဲ့အယောင်မျိုးမဟုတ်ဘဲနဲ့အယောင်နွနွလေးနဲ့စားကြင်စေရအယောင်လေးရပါတယ်ရှင်။အလိမ့်လေးတွေကလည်းအထဲမှာလေဝင်နေတာမျိုး၊ကွာနေတာမျိုးမရှိဘဲနဲ့ကြစ်ကြစ်လစ်လစ်တက်တိတ်တက်တဲလေးရတာကိုတွေ့ရပါလိမ့်မယ်ရှင်။အခုဆိုရင်နွန်းနွန်းညံ့ညံ့လေးနဲ့အရန်စားလို့ကောင်းတဲ့ကျက်ဥလိမ့်လေးရသွားပါပြီရှင်။စားခံနေရင်တော့အပေါ်ကနေအချင်းရည်လေးအရင်ဆန်းလိုက်ပါမယ်။ဘေးမှာတော့မယိုနီစလေးတွေထည့်လိုက်ပါမယ်ရှင်။အပြင်မှာဝယ်စားတိုင်းဘရောမှာစားလို့မဝတဲ့ကျက်ဥလိမ့်ကိုအိမ်မှာလုံစားပြီဆိုတော့စိတ်ကြိုက်အဝစားလို့ရပါပြီရှင်အခုဆိုရင်တော့စားဖို့အဆင်သင့်ပါပဲကျက်ဥအသားကအီအီလေးနဲ့နွနွထွေထွေလေးပါမုံလာဥနီတို့ကျက်သွန်နီတို့ကျက်ဥချောင်းတို့လည်းပါတဲ့အတွက်စားလိုက်ပြီဆိုရင်ထွတ်ထုတ်လေးနဲ့စားလို့တော်တော်လေးကောင်းပါတယ်ရှင်နွားနို့လေးပါထဲ့တာတော့သူ့အရသာကပို့ပြီးတော့စိတ်မာတယ်လှုပ်ရတာလည်းလွယ်ပြီးတော့အာဟာရလည်းဖြစ်တဲ့ကြက်ဥလိမ့်လေးလှုပ်ရှားကြည့်ပါရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးလို့အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျန်းမာချမ်းသာပြီးတော့ဘေးရန်ခတ်သိမ်းမှာကင်းဝေးကြပါစေရှင်